်တယ်ပေါ့ဒီနေရာလည်းအကြောင်းရင်းရလဲအဲအဲ့ဒီမင်းတို့တချူတဲ့နေမှာပဲအဲဘုံကြီးတော့ညာပိုင်းဖုံးဆက်တယ်အဲအဲ့ဒီငါတို့ရှီဟောင်းဘုရားစီတီတစုကိုထီးတင်ဖို့လိုအပ်နေလို့အဲ့ဒါမင်းကောက်ကိုကူညီပေးပါအောင်နဲ့လှူကြပါအောင်ဆိုတာနဲ့အဲ့ဒါနဲ့ဟာဒါဆိုအတော်ပဲမင်းတို့လည်းဆုံးသွားတယ်မင်းတို့မင်းတို့ကဒီကောင်အခုကူညီဦးလာရင်ဖြစ်တယ်လူမွေးကိစ္စနဲ့ပတ်သက်ပြီးပေါ့ဥမာဟိုကိုလိုတိုက်ကြီးမျိုးနဲ့တဲဝါကျွော်လေးမှာအခုလိုစီတီပြုတ်ပြင်းမွမ်းမံတော့လဲသူကလောအားဒါနာအတန်အားဖြင့်တော့လကောင်အဲ့တော့ဒီငွေကြေးအပြင်တော့လကောင်းဒီအလူငွေရောပေါ့နော်ဒါပောင်းဝင်ကူညီဘူးလေ။နောက်ဒီကောင်လည်း practice စိတ်ရှိတယ်။အဲ့ဒါကြောင့်လို့ကိုယ်လည်းအဲ့ဒါလေးကိုကျေစုပြုတဲ့အနေနဲ့ तू ဆုံးသွားတဲ့အခါကျတော့ तू အခုတကြိုလေးနဲ့တော့လမ်းမပို့နိုင်အောင်ဒါပေမဲ့ तू သွားတဲ့တန်တဲ့အကြီးလေးကိုတော့အကောင်းတော့ကိုလိုနည်းနည်းလေးကူညီလို့ရပါတယ်။အဲ့ဒါကြောင့်လို့ကိုယ်လည်းအဲ့ရွယ်ချက်နဲ့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်မင်းသွေးနာမည်နဲ့ပဲ ICD ကို9000သားသမီးရာဟုသားသမီးပါဆိုင်ကယ်ချစ်သူတွေနဲ့စုပေါင်းပြီးတော့မှကျွန်တော်ကဒီရှီအောင်စီတီကိုကျွန်တော်ထီးတင်မယ်ဆိုပြီးတော့အစီအစဉ်ဖြစ်သွားတာ။ကုန်းလေးကြီးပါအုပ်စုတဲဖြူကြီးရွာမှာတောင်ပေါ်စုတောင်ပြည့်စီလေးလေးပေါ့နှစ်ပေါင်းတော်တော်ရာကျော်နေပြီသူကထုတ်ကြလာတဲ့အစီအထီးအိုးရင်ထီဟောင်းအောင်ပြုတ်ကြလာတဲ့ခေါင်းလောင်းတော်မှာရေးရတာ1988ခုနှစ်ကထီအဲထီတင်လာတာပေါ့နော်အဲ့ဒါကိုပြန်ပြီးကိုလေးကပြုတ်ပြင်းမွမ်းမံမဟုတ်ဘူးအစ်စ်လဲပေးမှာထီအစ်စ်လဲပေးမှာပေါ့အခုကယုံလေးတော့အဲ့ဒီကွဲကိုကို7သိန်းလူတယ်အခုတို့ဘက်ကအခုကမှဒီကွေ9သိန်းအဲ့ပြီးတော့ဒီဆိုင်ကယ်ချစ်တဲ့ညီကိုလေးနဲ့ဟလာဒီ9000သားသမီးအလှူကလည်းအခုကိုလက်တရောက်တာ7သိန်းလောက်တော့ရှိပြီအဲဆိုတော့ဟိုသိန်းစိတ်လောင်းနေပေါ့နော်အသိန်းစိတ်လောင်းနေပဲကျန်တာအဲ့လိုပဲတဖြည်းဖြည်းချင်းပေါ့ CD CD ကဘယ်လောက်ကြီးရှိကြလဲဆိုရင်ရှွန့်နဲ့မှန်ပြီးတော့မှသူကအပေါ်ကနေတော့ထုံးတင်ငန်းကတ်တယ်ခေါ်တာပေါ့ထုံးနဲ့မှန်ထားတဲ့ CD ဖြစ်နေတယ်အဲရှီအောင်အစ်စ်ပဲအဲ့ဒါကြောင့်မလို့အကိုကအဲ့တော့အုတ်ဒီပိုင်းနဲ့ပြန်မွမ်းမံရေရှိခံအောင်ပေါ့ပြီးရင်အဲ့ ठी ကိုလည်းအကိုကအဲ့ပြီမှာပဲမှားလိုက်တယ်အဲ့ဒီအတွက်လို့တော့တော့ကြောက်ပြားတွေပါခင်းမယ်အဲ့လိုမျိုးပြန်ပြီးဘက်ဆုံးပေါ်ပါဘက်ဆုံးမွမ်းမဲ့ပြည်ပြင်တော့ဘာလို့ရွှေသင်္ကန်းတွေပါကတ်မှာလို့ကျန်တာတော့တွေ့ထူးတော့မပြောဒီကောင်လည်းအားလုံးကတော့ဒီလိုပဲစူးစမ်းရနေပဲပေသွားကြအောင်ပဲမင်းလည်းခုမေးနေတယ်တော့ကြာနေသင်ရင်သေးမှာပဲလေငါတို့လည်းသင်ရင်သေးမှာပြောလို့မရအောင်ဒါအဲ့တော့ပြောချင်တာကဒီလိုပါဟိုမသေးခင်တော့အားလုံးတန်ဖိုးထားတာကောင်းပါလေဒီဒါပေမဲ့ तू လူဆိုတာကတော့သူ့တမိုင်းနဲ့သူရှိတာ तू ကောင်းွက်လေးတွေလည်းရှိတဲ့ခါကျတော့အခုဆိုရင်မင်းလေးဆိုလူကြီးလူငယ်များတယ်ကွာကိုတို့လည်းကိုတို့ကတော့ကိုယ့်ကောင်ကိုနေတယ်ဆိုရင်လည်းဒီကောင်နဲ့ကိုတို့ကပတ်သက်ဘူးလေပတ်သက်ဘူးတဲ့ခါကျတော့ကျောင်းတော်ကိုတောင်းဆိုရှိရဲ့အဲကြောင့်ပြောချင်တာကသူ့အတွက်တော့လိုမျိုးသူ့အခြေတဲ့ပြည်သက်တွေလည်းအများကြီးဆိုတော့ပေါ့ဘာပြောလူရတန်းရတာသူလည်းတန်တရာကြီးအတွက်ကောင်းတာပေါ့လူရတဲ့သဘောတော့အဲ့တဘောပါပဲသူတို့မမဘီမာဘယ်လိုရှိလဲဆိုတော့ဒီအဲသူတို့ celebrity လीเนาะ celebrity တွေဆိုတော့မမြင်ဘူးတော့ရောက်တဲ့အခါကျတော့ရုပ်ရှင်ဂီတဟုတ်လားအတိုင်းဝိုင်းအများကြီးလာကြတော့သူတို့လည်းမြင်ဘူးအောင်ဆိုတော့ဝိုင်းအောင်ကြည့်တာလည်းပါတော့ပေါ့ကွာဒါလည်းသူတို့အပြစ်တော့မဟုတ်ပါဘူး။အဲဒါပဲနဲ့ဟိုအဲအကူပြောချင်ကွာ။အကူကတော့အကိစားတွေကိုဟိုတိတ်ဖီးရင်မရှိဘူး။အကူသင်ရင်လည်းငါ့ကိုတိတ်တိတ်လေးသာတချို့လိုက်လို့ငါပြောမှာပဲ။ငါစိတ်ရှုပ်တယ်မခံနိုင်ဘူး။မျက်စိရှုပ်နေတာမကြိုက်ဘူး။အကူအလှူနေနဲ့ပဲဒီကပရိသတ်တွေကိုအကူကဒီအလှူနဲ့ပဲစီယုံနေတယ်။ဟိုငါ့အခွေကိုအားပေးပါလိမ့်ပါတိတ်မပြောချင်ဘူး။ပြောချင်တာက Facebook တုံချင်းအားဖြင့်အကူကဒီအလှူကိစားတွေပို့လို့ဖြစ်တယ်။ပို့ပြီးလုံနိုင်သွားတယ်။ဘာကြောင့်လဲဆိုတော့ပရိသတ်အင်အားနဲ့ဟလာဒီကိုယ့်ရဲ့ Facebook မှာရှိတဲ့ညီကိုပေါင်းတင်ရောင်းရင်းတွေပေါ့ကွာညီကိုပေါင်းမတွေနဲ့ပို့ပြီးလှုပ်လှုပ်ဖြစ်တယ်ကုသိုလ်ရေးတွေဟိုမှာအကွာလူကိစ္စတစ်ခုကိုအကွာဘလောက်မှဒီလိုက်မယ်ဟေးဆိုသူတော့ဘလို့ပါဝင်ကြတယ်အဲဒါမျိုးလေးပေါ့ပူကောင်းရတယ်ပေါ့နော်စီယုံမှုအပူကောင်းရတယ်ပြောချင်တာကိုတယောက်တည်းလဲလှုပ်လို့မရအောင်ပို့ရတယ်ဒါမှလည်းတစ်နေ့မှတစ်ခုလောက်ပဲလှုပ်လို့ရမယ်အဲ့တော့အများနဲ့စူပေါင်းပြီးလှုပ်လေကိုကိုယ်တိုင်လဲသွားလာနိုင်တဲ့ခါကျတော့ပို့ပြီးတော့တွင်ကျဲတယ်လိုအပ်တဲ့နေရာတွေမှာပို့ပြီးလိုအပ်တဲ့နေရာတွေကိုသွားပြီးလှုပ်ဖြစ်တယ်အကွာတော့အဲ့လိုပဲရည်ရွယ်ချက်ထားတယ်မင်းသွေးတို့လဲဝမ်းသာတယ်နောက်ပြီးတော့သူတို့အတွက်လည်းဝမ်းသာတယ်သူတို့လည်းကုသိုလ်ရတယ်လို့မင်းတို့အတွက်လည်းကောင်းတယ်အားလုံးကောင်းဖို့အတွက်ပဲကုသိုလ်ရေးလို့ပဲမြင်တယ်ဒါကြောင့်မလို့ဝမ်းသာပီတိဖြစ်ရပါတယ်ကျေးဇူးပါကျေးဇူးတင်ပါတယ်